မင်္ဂလာပါ real life ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကတော့မြန်မာပြည်မှာရှိတဲ့ညီကိုတွေကိုကူညီဖို့အတွက်ရည်ရွယ်ပြီးမှဒီ Australia ရောက်မြန်မာတွေကဖွင့်ထားတဲ့ Australia Melbourne ကမြန်မာဆိုင်ကိုခေါ်တော့ပါမယ်အတူလိုက်ခဲ့ကြပါဒီစားတောက်ဆိုင်က Sunday တရက်ပဲဖွင့်တယ်ဘာကြောင့်လဲဆိုတော့ဒီနိုင်ငံခြားမှာအကုန်လုံးက Monday to Friday အလုပ်လုပ်ကြရတယ်တချို့ချို့ဆိုရင်စနေနေ့ထီတောင်လုပ်တယ်ပေါ့နော်အဲ့ဒါကြောင့်အကုန်လုံးအားမေ့ရက်မှာပဲရွေးပြီးမှဖွင့်ကြတာပါဒီစားတောက်ဆိုင်မှာကအကုန်လုံး volunteer လာလုပ်ကြပါတယ် Sunday မှာအကုန်လုံးအားတဲ့သူတွေအကုန်လုံးကလာပြီးမှကူညီပြီးမှဖွင့်တဲ့ဆိုင်ပါ Real Life တို့ကလည်းဒီဆိုင်ကိုတွားဖို့စူးစမ်းနေရတော့ကြာပါပြီဒါပေမဲ့အကြောင်းအမျိုးမျိုးကြောင့်ပဲပေါ့နော်ဒီနေ့မှာပဲရောက်ဖြစ်သွားတာပါMelbourne ကတငယ်ချင်းတွေလည်း Sunday မှာကိုအားခဲ့ရရှိတော့ဒီဆိုင်ကိုသွားပြီးမှအားပေးကြရအောင်လို့ဖိတ်ခေါ်ချင်ပါတယ်ပြီးတော့မြန်မာပြည်ကတငယ်ချင်းတွေကိုလည်းစိတ်သမကြဖို့ခွန်အားပေးချင်ပါတယ်နိုင်ငံခြားရောက်နေကြတဲ့မြန်မာပြည်ဖွားတွေကအကုန်လုံးကိုတတ်နိုင်တဲ့နေရာကနေစူးစမ်းအထုတ်နေကြပါတယ်။အဲဒါကြောင့်အကုန်လုံးကျမတို့ကဒီနှွေဥတော်လိုင်းရေးနိုင်ကိုနိုင်နေပြီ။အဲဒါကြောင့်ဆက်ပြီးမှစူးစမ်းကြရအောင်လို့အလုံးကိုခေါ်အပ်ပေးချင်ပါတယ်။ကဲအခုဆိုရင်စိုက်ထဲရောက်လာပါပြီ။ဒီစိုက်က Sunshine Plaza အဟောင်းထဲမှာရှိပါတယ်။ဒီစိုက်ထဲမှာကျောင်းသားတွေဒီမှာကျောင်းလာတတ်တဲ့ကျောင်းသူကျောင်းသားတွေဒီမှာနေနေတဲ့မြန်မာပြည်ဖွားတွေကအဲစူးစမ်းပန်းစားနဲ့ကိုယ့်အချိန်တွေကိုမနာဘဲနဲ့ပေါ့နော်ဒီမှာ volunteer လာလုပ်တယ်ပြီးတော့ဒီမှာလာကူညီကြပါတယ်အကုန်လုံးဒီဟင်းတွေကထမင်းနဲ့စားဖို့ပေါ့နော်ဟင်းတွေအရင်ဆုံးပါတယ်အများကြီးပဲဘယ်ဟာစားရမလဲမသိတော့ဘူးနော်အများကြီးပဲအရင်ကောင်းမဲ့ပုံပဲဒါချစ်စရာလေးသူတို့ decoration လုပ်ထားတာကြကဲဟင်းတွေရောက်လာပါပြီလက်ဖက်ရည်လေးရတယ်နော်ဒီဆိုင်မှာမြမလက်ဖက်ရည်ပေါ့အရတာကတော့လုံးဝရှည်ပဲအရင်မိုက်ပါတယ်အကြော်တွေလည်းရတယ် real life တို့နဲ့တငယ်ချင်းကတော့အများကြီးပဲစားလိုက်ပါတယ်အင်းနေကတော့ဒါက site ထဲမှာချိတ်ထားတဲ့ပကြီးကားပါပြီးတော့ဒီလက်ဖက်ရည်ကဇွန်းတက်ပေးတယ်ဆိုတော့ရှည်ပါအေးဟင်းကတော့ဘယ်လောက်ကောင်းလဲဆိုတော့ကြည့်လိုက်အောင်စားထားတာအကုန်ပြောင်ပြောင်မနော်ဘာအရန်တင်းတော့ပါလေအင်းနေကတော့မာတချို့ကဖျားကြောင်းတွေပြီးမှလာအပေးကြတာပေါ့နော်ဒါကတော့တင်ငင်ချင်းတုပ်ကျွေးတဲ့အတုပ်ဆိုင်ကတော့ဒီမျက်နှာဆောင်ဟုတ်ပါတယ်ဒီဆိုင်နဲ့အော်ဒီရဲ့တက်တဲ့တက်မှာပေါ့နော်ဟုတ်ကဲ့ဗီဒီယိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုလည်းအားလုံးကြိုက်နေတယ်လို့မျှော်လင့်ပါတယ်။နောက်ဗီဒီယိုမှာပြန်ဆုံကြရအောင်နော်။